ရဲ့ရှင်ဘုရားမြတ်ကြီးရဲ့လောကန္တပြည်ပြည်တော်ကိုမူခဲ့တဲ့ဓမ္မခန္ဓာလေးကိုဆရာတို့ဒီလိုမိမိကိုယ်လိုနဲ့ခန္ဓာရှိဉာဏ်ကြီးနဲ့ကဲကြအောင်ကျင့်ကြံကြိုးစားသူဖြစ်ရအောင်မန္တကရမကောင်းသူတော်ဘုရားတွေလည်းခန္ဓာရှိဉာဏ်ကြီးနဲ့ကဲကြည့်စေရန်ကျင့်ကြံကြိုးစားသူတွေကိုရဲ့အတွက်ဘုဘုံရုံရဲ့ဆုံးဆုံးမတော်တော်မူခဲ့တဲ့ကျေးဇူးအရှင်ကမဟာသန္တိတော်ကိုဆရာတော်ဘုရားကြီးဉာဏ်တော်အပြည့်မှန်ပါပြီတော့ဆရာတော်ဘုရားကြီးဥပန္နိတရားတိုင်းခန္ဓာဉာဏ်ရောက်သဘောပေါက်အောင်ပဋိစ္စသမုပ္ပါသစ္စာတရားများဖြင့်ဉာဏ်မြင်ရေးကျေးဇူးပြုပေးမှဖြစ်ပေဒီနေ့1390ခုတဘောင်းလာပြီးတော့သုတုံးရည်နေ့ခရစ်တဂရေ2009ခုနှစ်မလာမစင်းတဲ့ဒုယင်းလေးရံတို့တိုင်းရံုံပြုမဝိပဿနာပြင်းစင်းတဲ့လူမဆူပြန်ပွားရပွဲချုပ်ကြီးမှာဆေရင်ချင်းပါးရဲ့စီရဲ့ဝါပဆေရင်ပြန်ဆံပွဲရဲ့ဒီကနေ့ဆေရင်ရောက်ပြီတဲ့ဒီတော်မင်းမင်းတို့ဒီတရားနာတရားတို့လာလဲကြလားအဲ့တော့ဆေရင်ရောက်ပြီဆိုတော့အမာဒီလည်းပဲအထယ်ရောက်ကြရရပြီပေါ့မှန်ရလားဒါလေးလည်းရကြအဲသမားလေးတွေလည်းခဏရောက်ကြပြီပညာဉာဏ်ရောက်ကြတယ်ဘုရားကြတာရောက်ကြဒီဆရာတော်မိမိတို့ဟာသီလနဲ့ပြည့်စုံမှသမာဓိနဲ့ပြည့်စုံမယ်သမာဓိနဲ့ပြည့်စုံမှပညာဉာဏ်ကိန်းတယ်မှန်ရလားဒီဆရာတော်မိမိလည်းပြောရပါသည်ဒီလည်းဒါသမားရိက္ခပညာသိက္ခာကြောင့်မင်းရဲ့မပြောရဘူးလားဒီတတ်တော်မင်းတို့ကဒီလရှိမှလည်းသမာဓိနဲ့ပြည့်စုံမယ်သမာဓိရှိမှလည်းပဲအဲဒီတော့ဉာဏ်ဉာဏ်နဲ့မပြည့်စုံတာလည်းပြည့်စုံတာပါဘောဓတော်မင်းတို့ဒီလည်းဒါသမာဓိသိက္ခာပညာသိက္ခာလို့ခေါ်တဲ့ဒီသိက္ခာ၃ရပ်မရှိဘဲနဲ့တော့ဘယ်ပုဂ္ဂိုလ်မှနေပါလားမရတဲ့ရနိုင်မှာလားဒီကြောင်လောကမှာတတဝရပြိလိုက်တဲ့ရှင်သာကြတော့အဲဒါဒီသီလသိက္ခာသမာဓိသိက္ခာပညာသိက္ခာမကင်းခဲ့တဲ့အတွက်ကြောင့်ဘဝများရောသန္တရာလည်းမှာပြည့်စုံတရားတွေမကြုံရတာလားကြုံရတာလားအတရားတွေလည်းတော့ပြည့်စုံတဲ့မယနာသောကပရိဒေဝဒုက္ခဒေါမနသာဥပယနာတရားမနမျိုးတွေတော့ဓမ္မတိတို့ဘောပါတယ်တော့ဘုရားတော်ကဥပယလာဆိုတော့တရားဘယ်နှမျိုးလဲတရားနာမျိုးမရှိတာလားရှိတာလားအဲဒါနဲ့သင်္ဃာဘယ်နှပါသင်္ဃာကဘယ်နှပါနှပါဘယ်နှပါလေးဒီသင်္ဃာကနှပါကိုပြောတယ်မှာဝိညာဉ်ပသင်္ကာရဘယ်နှမျိုး
။အဲဒီဒီနာကသုံးလို့ဒီတရားကြောင့်ဖြစ်တာလားအဝိဇ္ဇာကြောင့်ဖြစ်တာလား။ဒီဒီတရားကြောင့်ဉာဏ်ဖြစ်စေတော်ဥပ္ပံများမှာတော့ဝိဇ္ဇာဥဒ္ဓဘာတိဆိုတဲ့ဉာဏ်လေးလေမရတာရတာလား။သက္ကောဥဒ္ဓဘာတိဉာဏ်ဥဒ္ဓဘာတိဝိဇ္ဇာဥဒ္ဓဘာတိအာလောဘောဥဒ္ဓဘာတိအဲ့တော့ဉာဏ်မြေလေးမရတာရတာ။ဘုရားရှင်ဟန္တစီရာဘုရားမြတ်ကတော့ဝိဇာဘုရားပါဠိဖြစ်သွားတဲ့အချိန်ကကြတော့ပုညာရိသင်္ခါရကလည်းသူမိတိရလားအပုညာရိသင်္ခါရပါဠိညာရိသင်္ခါရသင်္ခါရမှန်တယ်လို့သူကသုံးပြီးပြီးတော့ဘောရတာဘောရတာဘောတဲ့မြင်ရတာတိတိကဘုရားမြတ်ကတော့အဲ့တော့ဒေသင်္ခါရကမှဖြစ်ခြင်းလူမယာအရာလေးကအလုံးစုံသောသင်္ခါရတရားတွေမငြိမ်းတာလားငြိမ်းတာလားအာရယာသွားလို့ဒီဝိဇ္ဇာဥဒ္ဓပါဠိမှတ်ရသေဘုရားပါဠိလုံးတော်မှာသင်္ခါရတရားတွေပေါ်မှာအမှန်မမြင်ဘူးလားဒီသေဘုရားပါဠိလုံးတော်မှာသင်္ခါရတရားတွေပေါ်မှာမမြင်ဘူးမှတ်ရဉာဏ်ဥဒ္ဓပါဠိမိတိဉာဏ်ပါဉာဏ်တရားတွေလည်းမငြိမ်းတာလားငြိမ်းတာလားဩဝိဇ္ဇာဥဒ္ဓပါဠိအာလောဘဥဒ္ဓပါဠိမှတ်ရလားတိုက်တဲ့ဉာဏ်ရဲ့လင်းကြီးဖြတ်တဲ့အချိန်ကကြတော့ဘောဗျာယုတ္တပိစီကဘုရားမြတ်ကံတရာမင်းကြီးမင်းကြီးထာလားမင်းကြီးထာလားဒီလိုပါလေလားသစ္စာတိလို့လားသစ္စာမင်းကြီးလို့လားဘာဒီဝိမာတိလိုက်တဲ့အချိန်ကကြတော့သစ္စာမတိကိုသတ်တော်ရကံတရာကြီးမှာပါလို့ရမရေရတာလေရတာဝိဇ္ဇာပစ္စယသင်္ခါရပစ္စယဝိညာဏပစ္စယနာမရူပပစ္စယအရဏပစ္စယသက္ကပစ္စယဝိရဏပစ္စယသင်္ခါရပစ္စယဥပါဒါနပစ္စယသမ္မာဝပစ္စယသာတိပစ္စယကပိဒီဝဒုက္ခဒုနတပရယတာတရားမနည်းရဲ့ဘာမျိုးမလာရလားလားအဲ့ဒါတိလူလာလားမတိလူလာလားအေးမတိတာကဝိဇ္ဇာမှန်လားအေးဒီလိုတော့ရာအဲ့တော့ဝိဇ္ဇာသာဉာဏလူသံဃာကြီးတွေမှာပါလို့နေရအေးဒီလိုမနည်းရတာနေရတာအဲဒီတော့အဲ့ဒီငါသံဃာသရိယာလေးကိုလိုက်ဆိုရဲသမားခဲ့လိုက်ဆိုရအောင်နော်သစ္စာလေးညာသစ္စာလေးညာမတိဟံမတိဟံသုပြေမင်္ဂလာသုပြေမင်္ဂလာသုသစ္စာလေးညာမတိဟံမတိဟံသုပြေမင်္ဂလာသုပြေမင်္ဂလာသုပြေမင်္ဂလာမင်္ဂလာတဲ့မှတ်ရလားအဲဆိုသစ္စာလေးညာမတိဟံသုပြေမင်္ဂလာသင်္ခါရမပြည့်ရတာသိရမလားဟောသင်္ခါရပြည့်လို့တရားတရားရတာလားဟောဒီမှာသာတိရတာလားသာတိမရတာရတာလားဒီသတ္တဝါတွေကြီးတဲ့ဉာဏ်ကြတော့အဲဒီမတိမူဝိဇ္ဇာဆိုတဲ့တရားတွေသစ္စာလေးပါးကိုမတိဘာဝမတိရတဲ့ဒုက္ခသစ္စာမတိယဝိညာဏသမုဒိယသစ္စာမတိယဝိညာဏနိရောဓသစ္စာမတိယဝိညာဏဒေနသစ္စာမတိယဝိညာဏမှတ်ရလားအဲ့ဒီဝိညာဏကိုချုပ်ပြီးလိုက်တဲ့အချိန်မှာတော့သင်္ခါရမျိုးမျိုးတွေမပြည့်ပြင်းလားပြည့်ပြင်းလားဝိညာဏကဲဆိုသစ္စာလေးညာသစ္စာလေးညာမတိယမတိယပြည့်ပြင်းနေတာလားသင်္ခါရတွေမပြည့်တာပြည့်တာကအဲအဲ့လိုသင်္ခါရတွေတို့ကြာကြာရတာဝိညာဉ်ရတာလားဟောဝိညာဉ်လည်းဒီချိန်မှာမရှိဘူးဟောပရိသတ်တွေမနေရတာလားနေရတာလားအဲ့ဒီပရိသတ်တွေနေရတဲ့ဒီချိန်မှာကြာတာကြာတာယုံနေနေလားယုံဉာဏ်မရတာကရတာအဲ့ဒီယုံဉာဏ်လည်းဒီချိန်မှာဟောဒီမှာသလာရဲ့ဉာဏ်ဗါရဲ့ဉာဏ်အဲ့ဒါကဆိုတဲ့ဉာဏ်ကဒကာချောင်းပေါက်လားဘုရားတော်ရဲ့ကြည်လင်တဲ့ဉာဏ်ကြာကြည်ဒကာချောင်းပေါက်ကိုမြင်ပြီးတော့ပန်းပန်းမ
ရတာရတာအဲဒီဒီကမ်းမတော့ဘုရားလည်းတဲ့ချိန်မှာရတော့ဟောဟောဒီပန်းသာဆိုတဲ့ပြည်တိမှုပေါင်းစုံမှုတရားတွေကအာယုံရုပ်ရုပ်နဲ့ပါလို့ပြီးတာပြည်တိပေါင်းစုံပြီးတော့မေးရတာမေးရတာဘုရားလေးဘာသာပေါင်းစုံပြီးတော့မေးရတာအေးဘာသာပေါင်းစုံပြီးတယ်ဟောဒီမှာဝေဒနာမနပါ့ဝေဒနာမနပါ့ရဥပမရတာရတာဝေဒနာရတော့ဟောဒီမှာပါလာတယ်ဝေဒနာမနာရဏကာဆက်ပြစုမနာသိတယ်ဝန္နာဒီမှာမလေရတာလေရတာဟောအာယုန်နဲ့ဒွါနာကြောင့်ပြောပါရဲ့အဲ့အာယုန်နဲ့ဒွါနာမျိုးမျိုးကိုဘုရားပေါင်းစုံပေးနေတာလေဟောတဲ့ဘာသာကလည်းတရားလာသံဃာလေးတွေရဲ့တရားသာအာယုန်သံဃာကြီးမှာမျိုးမျိုးပုံပုံလေအောင်မှိုက်တာဟာကအာယုန်မျိုးမျိုးတွေနဲ့ပေါင်းစုံပြည့်ပြီးတော့မမေးတာမေးတာမျက်စိနဲ့ယူပါယူပြုတ်ပါရဲ့နားနဲ့ဟာကယူဘယ်လိုလဲသိနေလားဆက်ကနေပြီးတော့မမေးတာမေးတာအဲ့လိုတက်နေတယ်လေကြီးတဲ့ခြင်းဟာကျတော့ပေချံပေါ်လာတာဝိညာဉ်မျိုးမျိုးပေါ်လာတာဝိညာဉ်မျိုးမျိုးပေါ်လာတာပေါ်လာတာဟုတ်တယ်ဉာဏ်တော်ရဲ့ခန္ဓာရင်းမှာအဲ့တော့ပစ္စံသံဃာကြီးဒီမှာမာလုနေရလေးရတာလေးရတာလေးရောလေးရတာလေးဟာတာလေးရပြုတ်နေတော့လေဟောပါတာကဒွာရတဲ့အာယောမျိုးမျိုးကိုမာလုနေကြတယ်ဟောသူတကယ်ဒီမှာကြီးရနာလူမမင်းရမမင်းနဲ့မင်းရအမေကြီးဝေမမေယျအမေကြီးချင်းမုန်ဒီမမလို့ရမမေယျမမေနာမှယလာမြင်နေရတော့မကျေတတ်တာကျေတတ်တာဟောဘယ်လိုလဲပေါင်းစုံပေးနေတာလဲအတ္တကမှတ်တယ်မို့လားအဲ့ဒီမှတ်တယ်ရပေါင်းစုံပေးနေတယ်ဒီညာကျတော့မှတ်တာဖြစ်เสียဝေမနာဖြစ်เสียမလာရတာဘုရားတော်တော်ရဲ့ကြီးတဲ့ခြင်းမှာကျတော့သန္တာကြီးကျမပစ္စုပ္ပန်မှာမလင်းရတာလည်းရတာဘုရားတော်လည်းခြင်းမှာကျတော့ဇီယမရဏသောကံပိတိဘုရားဆိုရယ်ဒီသုတိယ၅ပါးတရားဘာ၅ပါးတရားဒီသုတိယ၅ပါးတရားမလင်းရတာလည်းရတာဒီပစ္စုပ္ပန်သန္တာလေးကိုလေးပြုတ်ပါလေအဲ့လိုလိုက်ကြတော့ဆိုရင်လည်းမဆက်ဖို့လိုပန်ပြေဆုံးမြန်ဆက်ဖို့ဝိညာဏဒိဋ္ဌိသုံးခုပေါင်းစုံမှုမတ္တပေါ်စုပြုသိတိမတ္တအန္တာကျအန္တာကျမတ္တဝိရဏဝိရဏမတိလူကြီးတိဆွေတိဥပါဒံပဒံဆွေတန်ဒီတဲ့ရှင်မြေတန်ဒီတိတန်ဒီတိကဘုဒ္ဓေယဘုဒ္ဓေယဘုရားမေကြဘုရားမေကြကိုရောစိတ်ပါဘုရားစိတ်ပါအေကသောသောတိကံလာသောတိကံလာရေဘဝရေဘဝမသပနိရုံးချုပ်ရေယနိရုံးချုပ်ရေယအဲရပြန်ဇူလဲနမနေရမယ်မှန်လားဒွါရကဘယ်နှပါသောပါမှန်လားဘာသာချောပေါ်ဆိုတော့အဲ့ဒါလည်းဆောင်းမျိုးလာနေမှန်လားအဲ့ဒီဗျာကြီးကတော့ဖတ်သက်ရှိပါသူကြီးကမာရယ်တော့ဖတ်သက်ရှိပါမာရယ်လားကဲအဲ့တော့အနာကမျက်စိနဲ့ယူပါရယ်ပြောပါနဲ့ပါအဲ့တော့လက်ချိုးအဲ့တော့မာနေပြီနော်အဲ့တော့နားနဲ့ပါနဲ့လိုက်နေသောတာသတ္တံပြေစုံမြာသောတာဝိညာဏံဣန္ဒသုံးခုပေါင်း
ပါဒခန္ဓာဉာဏ်မပဝေဒနာဝေဒနာမတိလိုခြင်းသည်ဆွေသည်ဥပါဒံဥပါဒံဆွေခန္ဓာရဲ့အမြဲတမ်းလေးကြည်ခန္ဓာတိကဥတိယဘုရားမြေကြာဘုရားသေပါဘုရားသေပါရေကာသေပါရောသွာပြေခြံလာဘုရားသေပါရာတိဘဝမဏပဏပဏဤကုန်ချုပ်ရဲ့ဤကုန်ချုပ်ရဲ့ဘေးတော်ရင်ဘယ်လိုဆုံးရလဲမဏပဏမဲ့လာဒီကနေ့မှကျေးဇူးတင်ခြင်းများရပါဒီဝါယောသာသာသာခေဝသမိခေဝသီဝမိခေဝနဲ့ဟောဒီဝါယောသာသာနဲ့သတ္တဝါယမတိရတာတရားတာကျေးဇူးတော်နဲ့တင်ခြင်းများကြတော့ဒီကနေ့ကျတော့မြည်ကြီးခေမကြရတာလားကြားရတာလားဟာလေးကြာမြည်ကြီးမကြရဘူးလားဟောဒီဝါယောရှင်ကြီးနဲ့တင်တယ်ဒီဝါယောရှင်ပေါ်မှာမိမိတော်မရှိနိုင်ဉာဏ်စိတ်ပေါ်မှာလည်းမရှိနိုင်မှန်လားဘုရားဝိပဿနာဘာဝနာလုပ်နေတဲ့ဒီကနေ့မှာအရင်ကောင်းတဲ့အတာတို့ကလည်းမကျိုးစားဈာမိုင်းကောင်းသင်္ခါကလည်းမကျိုးစားမလုပ်ခံလုပ်နေကြတာအာမတုပိနေတဲ့အချိန်မှာကျွန်တော်သတ်တော်ရာသိတယ်ကြီးကြတော့ဟောကျေစုတရားဗနမလာမှာဒီနာလာပါလေလို့ဘုရားရဟန္တာမင်းမျိုးလေအရှင်ကမျိုးမနာမလားလားဒီတတော်မြတ်ရှင်ဘုရောမြတ်ကြီးဟာသာယကဗိကဝေမာမကတ္တာမာပိသဝိမေတ္တရိသောတာရိယဝောမာကအနုတာတနိလို့ပြန်မဟုတ်ရဲ့လားလူလာဟုတ်ရဲ့ဒီတတော်မြတ်ရှင်ဘုရောမြတ်ကြီးဟာဘိက္ခူရတော်မြတ်ဥစ္စာတို့ဘိက္ခူရတော်မြတ်ဆိုလာနိုင်တဲ့ပေါ်မြားတို့ကြည့်ရတဲ့ဥယောပြေပေါင်းသူတို့အောင်လို့သာယကသမထဝိပဿနာဘာဝနာလူတွေကိုကျူးစာကြဗာရီကျူးစာရမှာသာယကသမထဝိပဿနာဘာဝနာလူတွေကိုကြည်ကြံပေါ်မြားတို့အလုံးလုံးကြဘယ်လိုကမာတယ်လေဒီဘယ်ကမမာတာမမာတာဧတိတောင်တရားရှင်ဘုရောမြတ်ဒီမှာသာယတာကမထဝိပဿနာဘာဝနာလူတွေကိုจิตံပေါ်မြာအတုလုံးလုံးကြမှန်ရလားမမမာတတ်တာသာယတမိစီဝါရည်နဲ့အချိန်ကုန်ပြီးတော့မနေရနဲ့ဘုသူကမာလေဟောသူလောကမှာတတ္တဝါယမာလေနဲ့အချိန်ကုန်အာယုန်တမိအာယုန်ပစ္စည်းအာယုန်ဆိုတဲ့သာယတမိစီဝါရည်ရဲ့ဒီလိုတော့မမအာယံကာမလုံးတရားတွေနဲ့ပါလို့ပြေကြခြေပုံပြီးတော့မနေရတာကနေရတာလားဟောဒီအာယံမှာဘာကံကိုရက်တယ်ခြေပုံနေတဲ့ခြေခံကြတော့သဗ္ဗေဓဝိပဿနာဘာဝနာလုပ်ပြီးကိုလူ့ဘုရားနေပြီးတော့ပြီးတော့နေရမနေရတာအဲနေတဲ့ပုဂ္ဂိုလ်နဲ့မနေတဲ့ပုဂ္ဂိုလ်ဘယ်ညာများနေတာကများတယ်မများဘူးလားမဂ္ဂမတ္တသာယတမိစီဝါရည်နဲ့နေရုံပေါ်စားပြီးတော့မနေရနဲ့မှိုင်းလားတစ္ဆာတေယံကြောင့်ဆောင်ရံစစ်တဲ့အချိန်ကကြမှာမှိုင်းလားတေယံကြောင့်ဆောင်ရံစစ်တဲ့အချိန်ကကြမှာမြေကြီးငယ်ပြီးမချရတာလားချရတာလားဒီအချိန်ကကြမှာမိမိတို့ကလာကြပါလို့မိခင်ပါအမေခင်ပါဒေခင်ပါသူတို့များရတာဒီရလားမရနိုင်ရနိုင်လားသစ္စာတရားကြောင့်တော့လျောင်းစက်တဲ့အချိန်အားကြမှာဝိပဿနာတရားတော်ဩဃာတိဝိပဿနာဘောဓတတိကိုအာမတုခေတ္တမာလီစွာဟောဒီကြမှာမလာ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 ဒီမာလီစွာမာလီစွာရဲ့မိမိတို့ဟာနှလုံးမသာရကြောင့်တတ်တဲ့ပတိတော်မရနေမှန်ရလားဟိုနောင်ကနောင်မရတော့နောင်မကြတာလားကြတာလားဒီလိုဒီရင်တရားကဗျာတိနာယောကနိစ္စတဲ့အချိန်အားကြမှာနောင်ဒရရလို့တော့လကားပဲမှန်ရလားဈ
ီရှင်ကြတော့ပြီးပြီပါလို့လုံးနိုင်တယ်ကွာသစ္စာတရားလည်းမနာနိုင်နာနေနေရတာသစ္စာတို့ကိုလည်းလုံးနိုင်နေရတာဒီဘုရားမာနလည်းဘုရားကမမာရဏမာရဏအေးညောင်တိကသောင်းလာတဲ့သံဃာပြီတော်မှာမိမိကနှလုံးမသားမယံမဖြစ်ကြတဲ့ခြင်းမှတ်ရလားဟောဒီချိန်ကကျဒုက္ခလာလိဒီဒီဝါပါလာလိမှတ်ရလားဒုက္ခပြီဒီဝါဒုက္ခရယ်မလာဘူးလားဟောဒီချိန်ကကျတော့ခံပြီးတယ်ဝေဒနာရယ်ပြင်းထန်လာတဲ့အချိန်ညာကျတော့တေချာလာဒုမနတာလားဒုမနတာရလာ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 ဒုက္ခပြီဒီဝါဒုက္ခဒုမနတာမှတ်ရလားဟောဥပယာနာဆိုတော့တေချာလာမြစ်ွာဘူလောင်နာလားမြစ်ွာဘူကံသူတွေလာတဲ့အချိန်ညာရောမိမိကန္နာကိုကြီးရတဲ့အလုံးတရားမှဘူလောင်ပြီးတော့မလာဘူးလားသူအမေဘူလာဒီရောင်လာဒီရဲ့ဟောအဲ့တော့အမလီလူလီနဲ့တတ်တာပြီးတော့မှတေချာလာမြည်ကြနေရတာလားတေချာမာလဲဒီကံကြီးမှာအဲ့ဘာနဲ့အချိန်တို့ပဲလို့ဒါလေးရဲ့သမီးရဲ့ဒီပွားရဲ့မှတ်လားဘုရားတရားတို့ဘုရားဘာလာဝင်ပြီဟာမှတ်လားဘုရားဘာလာဝင်ရဲ့လို့ဒီလိုပြောရင်ပြောရတော့လေမှတ်လားအကောင်းဆုံးလို့ဆိုရင်ဘောအဲ့တော့ဘုရားမြတ်စွာဘုရားနာနဲ့မကြုံဘူးလားဘုရားမြတ်စွာဘုရားနာမှာလည်းဒီရတဲ့အချိန်ကကြတော့သန္တာတွဲရတာလည်းရှိပါလေနဲ့မရှိပါလေနဲ့သန္တာတွဲရတာမရှိရတာရှိရလားဩရှိပါလေနဲ့တွဲရလမ်းကိုလည်းရအောင်မကြိုးစားမှတ်ရလားသန္တာဆုံးကိုလည်းရှိပါလေနဲ့ပြုတ်ပါလေရှိရင်ဩဒါရဲ့လူမြားရဲ့ဘာသာမှာဒါလေသန္တာရဲ့နာလာကိုလည်းရှိတယ်သန္တာရဲ့တွဲရလမ်းကိုလည်းရှိတယ်သန္တာရဲ့အဆုံးလည်းရှိတယ်ပြောပါရဲ့လို့ဒီဘောပေါ်ရနာဒကာကြီးပြောတော့မှပါတယ်တန်ခါရရဲ့သန္တာရဲ့အစားလည်းရှိလားသန္တာရဲ့အစားလည်းရှိရင်သန္တာရဲ့အဆုံးလည်းမရှိဘူးလားရှိပါရဲ့မှတ်ရလားဟောလည်းပြည့်တဲ့ဒီညာကျရင်သန္တာရဲ့နာမောလည်းပြည့်ရအောင်မတော်နိုင်ရလို့သွားနေတာလားဟောသန္တာရဲ့နာမောကိုသွားနေတဲ့နာမောသူကတေချာကမြက်ကတရားလားခရီးမြက်ကတရားကလည်းသူဘုရားရဲ့ဘာသာမှမရှိဘူးလားသန္တာရဲ့စက်လေသန္တာရဲ့ဆုံးလေဒီကြောင့်သမိန္ဒာဒုက္ခမြတ်စွာရဲ့ဘာသာမှလူလေတေချာတေချာတော်သန္တာမှသန္တာရဲ့စက်လေမရှိဆုံးလေမရှိတာရှိရလားဟောတရားသံဃာရဲ့အစလည်းမရှိတာရှိတာလားအဲသံဃာရဲ့အစကတရားကဝိဇ္ဇာနဲ့ပြန်လာလားသံဃာရဲ့အစဝိဇ္ဇာနဲ့ပြန်လာညို့ပါလားပါသံဃာရဲ့အလုံးကတရားကဝိဇ္ဇာဆုံးရင်လားဟောသန္တာရဲ့ဆုံးဆိုတာဝိဇ္ဇာရဲ့ဆုံးရင်တဏှာဆုံးရင်တရားတော်သန္တာဆုံးတော်လာလားဒီလိုပါလေလားရှင်တော်ရှင်းနေတာအေးတောင်ရဲ့ရှင်ဘုရားမြတ်ကြီးကသာယတဗိဓဝေမဘာဝတ္တမံမေဇဝုတိသာရိနဝုဒ္ဓယံဝမာကတုတာလေမိလို့ဘုရားမဆုံးပါခဲ့တာဆုံးပါခဲ့တာကတိကဒီကောင်းများစွာလားအဲဒီတော့တတ္တဝါရီမှာနဲ့အခြေကိုကြည့်ကြအေးကြောင့်ဘိက္ခဝေတရားတို့များလူလာတဲ့တဲ့ပေါ်များအားထုတ်နေရတဲ့ဥယောပြီးတော့ဘုံတော်ကောင်းတို့သာယတအတမတဝိပဿနာဘာဝနာလုပ်ပြီးကိုအားထုတ်ရမယ်ဘာလို့ရမယ်အားထုတ်ရတဲ့မံမမတတ္တရေရှိဝရေးပြီးတဲ့အခြေကိုပြီးတော့ပြီးတော့ပေါ်စားပြီးတော့မနေကြနဲ့မှန်ရလားလောကမှာတတ်တော်ရပါလို့နေရလေဒီနေ့ရောပေါ်စားပြီးတော့နေကြရဲမမာဒတရားပြုတ်ပါရဲ့အေးလောကမှာနေတဲ့ခြင်းရတဲ့တတ်တော်ရဟောပုရိသေတတ်တော်သမန္တရားပမာဒတရားတွေနဲ့နေကြတာပြုတ်ပါရဲ့
အမှန်လို့ပြောလိုက်တော့နေ့လည်းဘုရားနေကြတာပြောပါတယ်ဒီနေ့လည်းဘုရားပြီးတော့မနေလားဩဒီတော့ဉာဏ်ရှင်တော်ဉာဏ်ရှင်ကတော့အပမာဒာမပြောခဲ့ဘူးလားစိတ္တလူတဲ့စိတ္တပြီးတော့အပမာဒာမနေတယ်လို့မပေါ်မစမ်းတော့ပတိသံဃာရှင်ရှင်ပြီးတော့မှနေရမယ်ဘာညာရှင်ရမယ်ပတိသံဃာရှင်ရှင်ပြီးတော့မနေရမှလားနေရမှာဘောအမြဲမပြတ်စားတော့လေပတိသွားတော့လေပတိတော့လေဒီညောင်ကြောင့်ပြည့်ပြည့်တော့အမြဲမပြတ်24နာရီကာလပတ်လုံးဘာနဲ့နေရမှာလဲအိတ်တော်လေပတိလေးနဲ့တိလေးပါမိတ်ကတာသတိလေးနဲ့ဉာဏ်တော်လို့တော့လည်းပါတယ်လို့ပါသတိလေးနဲ့မလို့ပါလားလို့ပါပါလားဩဒီတော့မကောင်းတာလားကောင်းတာလားဒီတဲ့တော်ရဲ့ရှင်ဘုရားဉာဏ်ကြီးကပစ္စာတရားညောင်းဆောင်လျောင်းဆက်တဲ့အချိန်ကကျမှဝိပိဿနာရည်ရောရဲ့မာတိပတ္တနာဘောလာလူကြီးကိုအာမထုတ်တဲ့နေရာမှာလေစွာလို့နောင်တကပံကြည်တော်ပူပန်ပြီးတော့မနေခဲ့နေပါလားတရားလို့အမလို့တဲ့ပုဂ္ဂိုလ်ကြီးကတော့တရားကြီးမှနောင်တမရပါလားရပါလားနောင်တလည်းတိစ္ဆာနှလုံးမသားမရမဖြစ်ကြစေနဲ့မဟာအဟုရတာအဲ့တော့မဖြစ်ကြစေနဲ့အယံဤတို့ကဘုရားသည်အဲ့တော့အနုဒါရီပြန်ချလာအဆုံးမမေးရလားဘုရားကဆုံးမမေးတာမေးရဘုရားကတော့ကောင်းသွားအဆုံးအမဥပါဒဤကြီးနေမှိုက်ရတာဒါမင်းရဲ့လူတ္တဝါဤကလိုက်တာနဲ့ပုဂ္ဂိုလ်တွေမလိုက်တာကဘယ်ရင်းကများတယ်လဲဒီတော့ဘုရားမာနာပြုတ်ပါရဲ့ဘုရားမာနာလူပြုတဲ့တဲ့ဆရာကဘယ်ရင်းကဆုံးမလိုက်တာရဲ့လားလိုက်တာရင်အဲဘာလို့လားဘာလို့လားဘာရည်ကများတဖို့လူမများတာများတာအမေကြီးလမ်းဒီရင်းကြီးများတဲ့ချုပ်တို့များဒေဝယောဂနာနဲ့ဩဃာယကမူတည်တော်မူရာဟုလားအမေကြီးမှာဝိတိတရားဆိုဒီပါဒီမိတော်မိတန်လေးကအမေကြီးကုလားကြီးရဲ့ကောင်းလားကြီးရဲ့တတ္တဝါများမှတ်ရလားဒီချိန်မှာလေဒီချိန်ကြီးမှာမှတ်ရလားဒီကိစ္စတည်းကပေချာလားမိတော်ရဲ့လူလားမမိကလားမိကလားဟောဒီအကြီးကတတ္တဝါတွေကရှိတဲ့ဆံမှာဒီကံကြီးမှာမခံရတာခံရတာဟောဒါနဲ့နေတတ်လို့လားအမီမတတ်လို့လားအမီမတတ်ရင်နေရဲ့မကြံမှတ်ရလားဒီကိစ္စတော့ပြေမှာရောတေချာလားအမီကြောင့်ကြိုးစားရမှာလားဒီတဲ့ရဲ့ဒီကြမယ်မှတ်ရလားအတိတ်ရဲ့အတိတ်ကိုမြတ်ပါလားမြတ်ပါလားဒီလိုပေါ်ရလားခဲလဲဆိုအနေမတတ်တော့အနေမတတ်အတိတ်မတတ်တော့အတိတ်မမြတ်အတိတ်မမြတ်တဲ့ကြမ်းလားအရှုပေါ်လာလားအရှုပေါ်မယ်မှတ်ရလားဒီကတော့ဘုလိုရှင်သတ္တဝါများတို့ဒီဘဝမြန်သောသံဃာတွေမှာကြားလာရှုပ်ပေါ်ခဲ့လားဒီဘဝမြန်အမြဲတမ်းခဲ့တယ်ဘုရားကြီးကိုယ့်ကိုယ်ကိုပြန်ပြီးစဉ်းစားလိုက်မှတ်ရလားဘယ်ဘဝမြန်ကိုမှအမြဲပေါ်ခဲ့ရလားအာနိယေဆိုင်ခဲ့ရလားရှုပ်နေတာလည်းပြည့်ပြည့်ဝရေဆိုင်ခဲ့မှတ်ရလားဘဝမြန်သောသံဃာတွေမှာတို့ကဒီဓမ္မကြီးတွေအာနိယေဆိုင်ခဲ့ရအစိုးရကြီးမပေါ်ခဲ့တာပေါ်ခဲ့တာဘောဓာတ်ဘောမြတ်စွာဘုရားလည်းမတွေ့ခဲ့မှာဒီတေချာလာဒီဝါဒီခံနေရလားဘယ်နှဘောဘောရင်းမှန်တယ်ဘုရားကဲကုလေတို့ဓမ္မကြီးဒီဝါမှာဒီဝါဒီခံဖို့မလားဘယ်ကြီးအဲဒီဝါဒီခံဖို့မလားအမေကတော့ဉာဏ်နဲ့ဉာဏ်ကုန်ပြီဒီမှာစီပွားရေးကြရတော့ကုန်ပြီဒီမှာဘာလို့ကုန်냐တိုက်ကြိုးလည်းမပြည့်ဘူးအရှုံးပေါ်လို့ပြောပါရဲ့အရှုံးပေါ်လို့ဆိုတော့ဒီဝါဒီခံရတာခံရတာအမေတို့ကကုန်မှာဒီဝါဒီခံတာမှတ်နေမလားတို့ဒီကဓမ္မတွေကတော့
ဘဝနဲ့မှာပြုတ်ပါလေဘဝနဲ့ဘဝနဲ့တော်ရည်ကြီးလိုက်တဲ့မှာမှတ်ရတာအခုမှနေနေကြကိုနေလေးကဒီဝါရီခံတယ်လို့လုံးနေရတာမှတ်ရတာသူတို့လည်းဘဝနဲ့ဘဝနဲ့ကမာနဲ့ကျုံခဲ့ရဘဝနဲ့ဘဝနဲ့မှာသူတို့လည်းဒီဝါရီကခံနေရတာခံနေရတာဩဒါရင်ဒီချက်ကကျုံပြီတဲ့ပြုတ်ပါလေလူကြီးကလည်းညံ့တာရှုံးသွားတာဟိုတော့ပါမယ်ကအဲဒါကလည်းတို့ကမှရတယ်ဒီဝါမှာဟဲ့ဒီဝါလေးကလေးလိုမှဒီဝါလေးသုံးသမာလာတို့ပါချစ်ကလေးတို့ပါဟဲ့သုံးသမာလာသုံးမသမာလာဒီလိုတတိယလူကတော့အမြတ်ကလေးနေမှာပဲရပြုတ်ပါလေကျေးဇူးနေတ္တမအတိတ္တမေအတိတ္တမအတိတ္တမအတိမြတ်မေအတိတ္တမအတိမြတ်မေအေပြည့်ရဏမြေရှိကဘုရားမြတ်အတိမြတ်တာမြတ်တာဟောတယ်မင်းငယ်ငယ်တော်ဘုရားမြတ်တယ်အတိမြတ်တာမြတ်တာဟောအဲ့တော့ဆူရံဘုရားသာတော်တော်ရဲ့ယုဒနာမင်္ဂလာတရားဒီဘုံမှာဖြစ်ပြင်းလေးကိုမြင်ပြီးတော့ဒီချိန်မြင်မယ်ပြုတ်ပါလေဒီလိုတချိန်မမြင်ရမှာလားမြင်ရမှာလားဩတချိန်မြင်လိုက်တဲ့အချိန်မှာတခြားကသုလသောတာပန်ကသုလသောတာပန်မှတ်ရလားဖြစ်ပြင်းလေးကိုပဲမြင်နေတဲ့ဒီလိုတချိန်မြင်ထားရင်ဟောအကြောင်းအကျိုးကိုလည်းသူမသုံးသပ်နိုင်တာလားသုံးသပ်နိုင်တာလားအကြောင်းတရားကလည်းအဲ့တော်တဲ့ဆရာကသမုဒိယသစ္စာလားအဲ့ဒီအကြောင်းသမုဒိယတွေကလည်းပုဂ္ဂိုလ်သံဃာမှာရဲ့လားသဘောမှုသိပါနေမယ်ဝိသိကိစ္စပြုတ်ပါနေမယ်ဝိသိကိစ္စမတည်ဘူးလားတည်ပါဘူးလက်ဤနေ့ဒီသမုဒိယဆိုတဲ့အကြောင်းမှာဖြစ်တယ်လို့ခန္ဓာမနမယအဲ့ဒီကနေမှမယအကြောင်းလားအကျိုးလားအဲ့ဒီသမုဒိယနဲ့မှာလည်းပုဂ္ဂိုလ်သတ္တဝါမှာရဲ့လားဘယ်လိုမှမမှုသိလိုက်တော့ဗာဒိဋ္ဌိရှင်ဘက်ကလည်းဒိဋ္ဌိရှင်အကြံဒိဋ္ဌိရှင်ပြုတ်ပါလေအတ္တဒိဋ္ဌိရေမသိဘူးလားဟောသက္ကာယဒိဋ္ဌိဆိုတဲ့အတ္တဒိဋ္ဌိအတ္တဒိဋ္ဌိဆိုတဲ့သက္ကာယဒိဋ္ဌိပါပဲမှန်လားအဲ့ဒီဒိဋ္ဌိမသိတာလားသိတာလားဟောဒီဒိဋ္ဌိသိသွားလိုက်တဲ့သင်္ခါရကြတော့ဟောဖြစ်တာလည်းမမှန်နေရဘူးလားကဲဖြစ်တယ်လို့မြင်လိုက်တဲ့သင်္ခါရကဘာဒိဋ္ဌိရှင်ဟောစေတရားပြောပါလေရဲ့ဒီနာမယုံနာဓမ္မတရားတရားရဲ့အပြည့်လေးကိုမြင်ရင်သတ္တဒိဋ္ဌိမတင်ရတာတရားတွေကဟောသုလသောတာပန်သာကကြောင့်ရေရှိဖို့ရဲ့တဏှာနဲ့ကြည့်ရင်မှတ်ရတာဒိဋ္ဌိညီတိတရားတို့လည်းဘဝဉာဏ်နဲ့ချုပ်နိုင်မဖြစ်ရတာအားကြောင့်သူ့ဘာလို့ခေါ်သုလသောတာပန်ပြောပါလေဒီသုလသောတာပန်ဒီမျိုးတို့ကတကယ်မှတ်ရတာအဲ့တော့ဗာဟာမီပြုလိုက်တဲ့ဆိုရင်တတိယကဗာဟံပြုတ်ပါလေတတိယကဗာဟံမှတ်ရတာမိမိသဏ္ဍာန်မကိန်းကြီးရဲ့ပြည့်စုံတာလေးကိုမပယ်နိုင်လားလားပယ်နိုင်လားဘယ်လိုပဲတားလဲတတိယကဗာဟံခက်ခဲနဲ့မပယ်နိုင်တာပယ်ရတာလားအဲမိမိသဏ္ဍာန်မကိန်းကြီးရဲ့လောဘဒေါသမောဟတွေကိုပြည့်စုံတရားတွေကိုမှတ်ရတာတတိယကဗာဟံမှတ်ရတာပင်နေတဲ့တိညာကြတော့အရိသုလသောတာပန်ပြုတ်ပါလေ။အဲသုလသောတာပန်ဘဝနဲ့ဒီမှာဆိုရင်လည်းတတိကမြတ်တာလားမြတ်တာလားမြတ်ပါသေးတယ်။မှန်ရတာ။ဘောတရားတာမြတ်ပြီလား။မြတ်ပြီရင်တရားတာနိဗ္ဗာန်လား။ဘောသူလည်းမမြတ်တာလားမြတ်တာလား။အဲနေတယ်လို့အတိတတ်တယ်ဒီကြလို့ဒီကြတဲ့ကျေစလနာဒီကြတဲ့ဒီကြတဲ့ဒီကြတဲ့မမြတ်မှာမမြတ်မှာဒီကြတဲ့လူတွေမှာနေလည်းတရားနာဒီမြအောင်ကျူစာရမှာလားကျူစာရမှာလားကျူစာရမှာလားဒီနဲ့ဒီသောသံဃာတို့တရားရှင်ဘုရောမြတ်ကြီးကသာဝတိဒီမောဇီတို့ရောင်ပေါက်တည်းကြောင့်မှာမျက်နှာတွေပြုံးသတိလို့ပြီးတော့မနေရလားနေရလားဒီတဲ့ပြည့်စုံလို့ညာပြည့်တယ်ဒီရော
စရယတို့သူတို့မှာယံတော်ရုံကုန်ပြီတဲ့ကြည့်ရတာမြဲဒီလိုပဲဒီကတရားကိုဟောတာလားဟောတာလားစရယတို့တဲ့ဒီလိုကမှဘုရားဟောမယ်မှတ်ရတာအဲ့လိုမှာဘုရားရှင်တို့ရဲ့ရှိတယ်အခြေသားတို့ကိုဥပမာလေးနဲ့ဟောမယ်ပြောပါလေဥပမာလေးနဲ့ဟောမယ်လို့ပြောတာလားပြောတာလားယံတော်တဲ့လောကမှာအဲ့တော့မင်းဆိုတာရှိတယ်တဲ့ဒီလိုချုံမင်းလို့တဲ့မင်းဆိုတာမရှိတာရှိတာလားဒီအဲ့တော့ဒီကေမင်းပြည်တဲ့ဆရာမင်းရဲ့လို့မှတ်ရတာမင်းဒီအမျိုးမျိုးမရှိတာရှိတာလားပြောပါမင်းဒီလေဒီပြည်တဲ့မင်းဒီကေမင်းဆရာမင်းပြောပါလေမင်းဒီမရှိတာရှိတာလားကံရံတို့တဲ့ဒီကံမင်းဖြစ်ဖြစ်ပြိတ္တရင်းနဲ့ဖြစ်ဖြစ်စစ်ကြံရင်းနဲ့ဖြစ်ဖြစ်မှန်ရလားအရင်မင်းတို့မှလည်းခိုင်ခံတော်တကား၆ပါးရှိရဲ့ပြုတ်ပါလေဒီခိုင်ခံတော်တဲ့မှန်ရလားတကား၆ပါးရှိရဲ့မှန်ရလားနောက်နေမင်းရဲ့အကြီးနဲ့တရားကြတော့ရှင်ရံတို့တဲ့အဲ့တော့လေးမင်းရဲ့ဉာဏ်တော်တော်ဉာဏ်ရှိတော်ဒဂါဆောင်လည်းရှိတယ်။နမတိကမာလည်းဒဂါဆောင်လည်းရှိတယ်။ရှိတာလားရှိတာလား။ဒီအဲ့လိုကြီးလိုက်တဲ့ခြင်းနဲ့ဇာယတို့ရဲ့အဲ့ဒီမင်းမလည်းရှိလိုက်တဲ့ခြင်းနဲ့ကြတော့ဒဂါဆောင်ပေါ့ဘဏ္ဍောက်ပါလေ။အဲ့ဒီဒဂါဆောင်ပေါ့မှလည်းလုံးတရားမှလိမ်မှပြီးတော့မှဉာဏ်ရံချက်ဖြစ်တဲ့ဒဂါဆောင်ကလည်းရှိတယ်တဲ့မှန်ရလား။ပါရှိတယ်။ဒဂါဆောင်ကဘယ်လိုပုဂ္ဂိုလ်ပါလဲ။လေမင်းမင်းမင်းတရားညာရဲ့စနစ်တဲ့မှတ်ရလားအလေးမလေးရှိရဲ့တဲ့တရားညာရဲ့စနစ်တဲ့အဲ့တော့ကကားတော့မရှိတာလားရှိတာလားငါကလည်းပေါ့လို့စောင့်နေငါကတော့ပေါ့လို့စောင့်နေတယ်အဲ့တော့ပညာရှိမှတ်ရတာအတိအလေးမပညာညာရဲ့စနစ်တဲ့ကကားသာမရှိတာလားရှိတာလားလူမလေးမြင်မလူမလေးမင်းမှမရှိတာရှိတာလားအေးအဲ့လိုရှင်နေချင်းကပြတော့ဟောနမသမအဲ့ဒီမင်းမှလည်းရှိလိုက်တဲ့ရှင်လည်းရှိရမှာသတ္တဗန်တယောက်လာတယ်ပြုတ်ပါတယ်အဲအရှိရံကမှလည်းရှိလိုက်တဲ့ရှင်များကြတော့သတ္တဗန်အစုံမှရတာမလာလားလားလားသတ္တဗန်ဆုံးလာပြီလေတဲ့ရှင်များကြတော့ငါတော့ယောက်ျားကိုမှရတာဘုရုကိုလည်းဒါကတော့ယောက်ျားကိုမမေးကြတာမေးကြတာမောင်ယောက်ျားရဲ့ဤမျိုးရဲ့ပိုင်းရှင်ကဘယ်လိုလဲဤမျိုးဟာဘယ်လိုပိုင်းလဲလို့မေးလိုက်တာဒါကတော့မမေးကြတာမေးကြတာဘိုးဘိုးအမောင်ယောက်ျားရဲ့အမောင်ငကန်းတော့လေဤမျိုးကဘယ်လိုပိုင်းလဲဤမျိုးရဲ့ပိုင်းရှင်ကဘယ်လိုပါလဲဘယ်လိုမေးလိုက်တာဒီလေးကမေးတာလေဘောသတ္တမအစုံကပြောပါလေအရှိရကနန္တသတ္တမဆိုပါလေလေးရဲ့အောင်ရကလာရဲ့သတ္တမအစုံကလေလေးရဲ့ကြောင်းရံမြောင်းရကလာရဲ့သတ္တမမိကမာလို့တဲ့ဒီလိုမေးလိုက်တာဘောတက္ကသောင်းကိုမေးလိုက်တာမောင်းနဲ့ကြီးမျိုးကဘယ်လိုပိုင်းလဲဒီနိုင်ငံကြီးကဘယ်လိုပိုင်းလဲဒီနိုင်ငံကြီးကပိုင်းဆိုင်ဖို့ကြုံကြည်တဲ့ပုဂ္ဂိုလ်ကဘယ်လိုလဲဒီလိုမေးလိုက်တာဒါကတော့မမေးတာကမေးတာလားဘယ်လိုတွေကမေးတယ်လေဒီလိုပေါ်ရတာအဲ့ဒီနေရာတော့မမေးရတဲ့ချိန်ကတော့မောင်းနေဒီမျိုးကိုပိုင်းဆိုင်တဲ့ပုဂ္ဂိုလ်ကဘယ်မှာနေတယ်မမေးဘူးလားဟောအင်းတရားဥဒိတ်တရားကြီးကိုပိုင်းဆိုင်တဲ့ပုဂ္ဂိုလ်ဟုတ်လားဘယ်မှာနေတယ်လို့ဘယ်သူကမေးလိုက်တယ်သတ္တမဆိုပြီးတော့ဘာလို့လဲမမေးတာလားမေးတာလားခင်ဒီလိုတရားသာမန်လည်းပြောရတယ်ရှင်တို့တဲ့အရှင်တို့ရဲ့အတိတ်ကသမားတို့ရဲ့အရှင်တို့ရဲ့ဟောဒီတိုင်းဒီအရှင်တို့ရဲ့ဟောဒီမျိုးကြီးကိုပိုင်ဆိုင်နေတဲ့ပုဂ္ဂိုလ်ကဟောဒီမျိုးကြီးရဲ့အလေးဒန်းဆုံးပါနေပါလေတဲ့ပြောပြန်ပါနဲ့လေမျိုးကြီးရဲ့အလေးဒန်းဆုံးဆမရလားတန်ဒီကြီးရဲ့အလေးဒန်းဆုံးပါနေပါလေဘယ်သူကပြောလိုက်တာဒါကတော့မပြောရတာပြောရတာဘေးနဲ့ဒီလေသမ္မာမှတ်ရလားဒီကမန္တိလေးတဲ့ချိန်ကကျတော့သတ္တမလေးကမှတ်ရလားအဲဒီမြို့ပရှင်မှတ်ရလားတိုင်းပြည်ချင်းချင်းဓမ္မကကျလာအမြင်သွားကြတာလား
ဲ့တော့အင်းကြီးနဲ့ပြောရတယ်ဗျာ။ဒါကြောင့်ဘုရားကပြောပြလိုက်တဲ့အချိန်မှာညတော့လေးညာကျွန်ပြုတ်ပိုင်ရှင်းတာမှမပွားရတာလားပွားရတာလားဘုရားဒီပါလေးဒီရောပေါ်ရတာဟုတ်ပိုင်ရှင်းသူမောဝါသာပြောကြည့်တယ်ပြောကြတယ်ဒါနဲ့မှတ်ရတာယုတ်ညာလေးနဲ့တိုင်ကိသံဃာတွေကတွားကြမတော်ရလားအချိန်ရတာလည်းသံဃာကလည်းပြောသွားတယ်မြူရဲ့လေသာပြုတ်နေတယ်မြူရဲ့လေလုံးလုံးသံဃာလေးမှာမသွားတာမသွားတာနောက်ကလည်းတဏ္ဍမကလည်းကောင်းမြတ်သွားတဲ့တဏ္ဍမကလည်းမသွားကြတာသွားကြတယ်ဘယ်ကြလားမှတ်ရတာဘုရားသံသွားကြတာလည်းမြူပန်းရှင်တိုင်းပြည်ပန်းရှင်ထားပြီးတော့မသွားကြတာသွားကြတာဒီမှတ်ရတာဘောမောတယ်ကြည့်တဲ့သံဃာပြည့်စုံလို့နေတဲ့စိတ္တရတို့ရဲ့တည်ခြင်းနဲ့ရတို့ကိုလည်းငါဥပမာလေးပြောပါလေပြောပါနဲ့ပြောတာဘယ်ဟာဥပမာနဲ့မပြောဘူးလားဘယ်ဒီလိုပြည့်စုံလို့နေတဲ့စိတ္တရတို့ဥပမာလေးနဲ့ပြောပြီးဥပမေယတရားလေးရဲ့ပြောမယ်ပြောပါနဲ့ဥပမာရှိရဲ့ဥပမေယရှိရမယ်ပြောပါနဲ့ဥပမာရှိဥပမေယလည်းရှိရမှာရှိရမှာ။ဩဥပမေယဆိုတာကတရားလားအနေနဲ့ပြောနေတာ။စိတ္တယံတို့ရဲ့ငါဘယ်မှာကြဲ့ဥပမာရဲ့အနေနဲ့ကိုပြောမယ်မှတ်ရတာ။အဲ့ဒီဥပမာလေးကကြည့်လိုက်တဲ့အချိန်မှာကျတော့ဩနာမတိတ်ခာမှတ်ရတာ။မြို့ဆိုတာမာရတဲ့မြို့ဆိုတာကတော့တရားမှာစိတ္တယံတို့ရဲ့အရင်ကရင်ဒီပါရမအဲ့တော့တုံရင်မှာဖြစ်ပေါ်လာတဲ့ဟောဒီသင်လိုရတာရဲ့ခန္ဓာ၅ပါးပြုတ်ပါလေရဲ့ညုဇာကခန္ဓာ၅ပါးဒီကံမှာကြောင့်ဖြစ်ပေါ်လာတဲ့ဟောဒီမှာမြေပြည့်ရဲ့ရတာရဲ့ယုတ်နာဓမ္မသင်္ခါရတရားလို့ခေါ်တဲ့ခန္ဓာ၅ပါးလေအဲ့ဒီခန္ဓာ၅ပါးကြီးကဘာနဲ့လားတဲ့လူတွေမြေကြီးရဲ့သူရဲ့တိုက်ကြည့်ကြီးရဲ့သူရဲ့မှတ်ရတာပြောခန္ဓာဘဏ္ဍပါလေခန္ဓာလာပါကြီးကပါလေယူအဲ့ဒါစိတ္တယံတို့ရဲ့အမိမာတယသုတိဘုံပြည်ပြူရောမှာဖြစ်ပေါ်လာတဲ့သင်္ချင်းသာတို့ရဲ့ခန္ဓာမာယာဆိုတဲ့ခန္ဓာလာပါယုတ်တော်ဒီကရာပြတ်စွာတရားနာမြူကြီးတာတရားနာတက်ကြီးတာဩခန္ဓာကြီးနဲ့ဒီမြူကြီးမှာပိုင်ခြင်းကမရှိတာလားရှိတာလားပိုင်ခြင်းကဘယ်မှာနေနမနိသိဥပါရကြိုက်တဲ့ဆရာကဥပမာပြရတာစိတ္တယံတို့တဲ့စကား၆ပေါက်ဆိုတဲ့ဥပမာမသိခဲ့ကစကား၆ပေါက်ဆိုတဲ့ဥပမာကတော့ကြားဖို့စိတ္တယံတို့တဲ့အဲ့ဒီမျိုးကြီးပြန်ရလို့ဆိုပါတဲ့မိမိရဲ့နာမပြပေါ်လာတဲ့ခန္ဓာမနပါခန္ဓာ၅ပါးမရဘူးလားအဲ့ဒီခန္ဓာ၅ပါးရပြပေါ်လာတဲ့တွေ့တဲ့ဆရာကြောင့်အတွင်းသစ္စာကြီးကနာမတရား၆ပါးမှန်ရလားခန္ဓာတရားလားငါးကြောင်းပေါက်လားငါးဘဏ္ဍပေါက်ကျေစုမျက်စိပေါက်နားပေါက်သံဃာပေါက်လျာပေါက်ကိုယ်ပေါက်မနောပေါက်မှန်ရလားအဲ့လိုငါးဘဏ္ဍပေါက်လေဒီတရားကြောင့်ပြည့်စုံလို့ရတယ်ရှင်သာရတို့ရဲ့တရားကြောင်းပေါက်ဆိုတာကတော့သင်္ချေသတ္တဉာဏ်မှာရတယ်စေကုသောနာကံသေဝကာယမနသတိကသောပေါ့မှတ်ရလားကဲတဲ့လူတွေကမှတ်ရညူကြီးမှတ်တဲ့ကဘဏ္ဍပေါ့ခန္ဓာ၅ပါးကပါနေတယ်အဲဒီမှာကန်တိုက်တဲ့ငါကဘဏ္ဍပေါ့ဘဏ္ဍချုပ်ကမကြည့်ရတာရှိတာဆုနေရလို့ဒီအဲဒီငါချုပ်ပေါ်မှာလည်းအတိဒီမှာဉာဏ်ပညာနဲ့ပြည့်စုံတဲ့ဘဏ္ဍဆောင်တကယ်လို့မရှိတဲ့ပြုတ်ပါလေရတော့တယ်တကယ်ကိုဘုရားရှင်ကရှိရတာ။ဟောအဲ့ဒီတကယ်ကိုပြောပြစောင့်ကြနေတဲ့တကယ်ကိုဘုရားရှင်ကရှိတာလား။ဟောအတိအလေးမှာဉာဏ်ပညာနဲ့လည်းမပြည့်စုံဘူးလား။ဒီဘောပေါ်ရတာခင်ဗျားတို့မြေကြီးရဲ့ခြေလိုက်တဲ့ခြေလိုက်တော့ဟောသမတုတ်ကြီးတို့ဥပမာတော့ရှင်နယတို့ရဲ့တကယ်ဆောင်ဆိုးတဲ့တကယ်ကိုဘုဆိုတာကတော့ဒီပြည့်ရဲ့ဉာဏ်မှာအတိအလေးမှာဉာဏ်ပညာနဲ့ပြည့်စုံတဲ့ဆိုတာကတော့တရားမဟုတ်ပါအောင်မေကိုတတိယညာပြုတ်ပါလေ။ဘာတရားရှိရပါလဲ။ဒီသမ္မာတတိယ
တော့ပါရဲ့သမန္တတိဆိုတဲ့အောင်မင်းကိုဆိုတဲ့တတိတရားမရှိမှမလားရှိမှမလားဒီသမန္တတိဆိုတဲ့အောင်မင်းကိုဆိုတဲ့မှန်ကန်ကိုတတိရေးကိုရနိုင်လို့ဆိုရင်ပညာဉာဏ်နဲ့လည်းပဲပဋိစုံဘူးလားဘိမှန်နဲ့လည်းပဋိစုံဘူးလားဒီဒါကြောင့်ဆိုတဲ့ဓမ္မရဲ့နာမမှာဟောခန္ဓာဝတိဥသောပြုကြီးမှာမှတ်ရလားမျက်စိနဲ့နှာခေါင်းတရားကိုဆိုဆိုတဲ့အဲ့တော့ကနာအောင်ကမနမအဲ့ဒီဒီနာမကိုဒုတိယနာမရည်ရဲ့ဘယ်လိုတရားသောဘုဟုဆရာပါလဲပတိနဲ့ဒီစုံသာပြောပါတယ်ပတိပညာဉာဏ်ဉာဏ်လေးမှာကနေပြီးဆိုတဲ့ဒီလိုဘုဟုမဆရာပါလားဆရာပါလားဒီအဲ့ဒီဒီလိုဘုဆိုတာကဘယ်လိုပါလဲသမ္မာတတိပြောပါတယ်သမ္မာတတိဆိုတဲ့ကောင်းစွာအောင်းလေးကိုလာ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 အေးဒီနေ့တော့တရားရှင်ကိုတော်မြတ်ကြီးကဇာယံတို့တဲ့လင်းညာစွာအရှင်ကောင်းကောင်းရောက်လာတဲ့ပါရဲ့သံတမန်ပြုတ်ပါတယ်သံတမန်လေးကဒီနေ့တဲ့ဒီမှာကသံတမန်ဆက်သွဲမှန်ရလားသံတမန်ဆိုတော့ဘုရားမာယာမှန်လားယန္တလားမိဌန်လားမိဌန်ပြုတ်ပါတယ်မိဌန်လားရမယန္တလားလို့မရဘူးသဘောပေါက်ရတာဟာတယ်ရမှာယန္တနာမိတ္တလားမိတ္တနာမှန်ရလားအဲ့လိုမိတ္တတွေကဉာဏ်ဉာဏ်စွာကြီးတော့တောင်းရောက်တဲ့ဒီနေ့ကမန္တိမလာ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 အဲ့ဒီခန္ဒီစုတာကတော့ကြောင့်မဟုတ်ပါနဲ့ဒီရေသဏ္ဍာန်မှာသမတဝိပဿနာတရားပြုတ်ပါရဲ့သမတဝိပဿနာတရားတွေမှန်ရလားအရှိန်တော်တောင်းရောက်တဲ့ဒီနေ့ကလည်းသန္ဓမာစွာဘုဒ္ဓိမာနေနာမူလနာမှန်ရတာဟိုတတိယောင်းလိုက်တဲ့ဒီနေရာကြာကြာတဲ့ဒီနေရာအဲ့တော့ဟိုတော့ကနေဒီနေရာကြတော့တာဝန်လေးဥပ္ပောပရမလေးဉာဏ်ဉာဏ်အဲ့တော့နိုင်ငံလေးဒီမလာရတာလာကြတယ်ဒီအရုဏာကလူပဲနဲ့မှန်ရတာခန္ဓာပါတိဥပ္ပောမြူကြီးမှာဒကဘောကမနပါဒကဘောကျောင်းတော်ကအဲ့လိုရှင်းတဲ့ဒီနေရာကဒကသာမမနေရအဲ့ဒီငန်းတော်မူတဲ့ကြောင့်တော့ကောင်းတော်ပြုတဲ့ခြင်းကြောင့်အမြုအယောရောင်းနေတဲ့အစာညာတိုင်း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 ဒီရလာကြတဲ့ခန္ဓာမမေမလာရတာလာကြတာနိမိသာရလာပြည်ရလာလာဒီအဲ့ဒီဥပမာနဲ့တဲ့ဇနယတို့နိမိရဲ့ခန္ဓာမမယောရတဲ့ဗာဒာပြရားဆိုတဲ့မျိုးကြီးဟာတတိကြီးဟာမှတ်ရတာဘေလူတတ္တမလာရမှာလေသမထဝိပဿနာမလာရမလားမလာရမလားသမထဝိပဿနာဆိုတဲ့သာဓမ္မတွေကနေနေလာရမလားမြင်မြင်လာရမလားဘုရားတော်ကဘုရားကိုမြင်ရတဲ့အချိန်ကျတော့အမောင်းကအဲ့ဒီရုပ်ပိုင်းကြီးကတရားမှနေတယ်မမေ့ရဘူးလားတကယ်ဘုရားဆိုတာကလက်ချလာတတိလားဟောသူကတတိရှိနေတဲ့အချိန်ကျတော့အမြင်မပြတ်သေးသေးလေးလေးနဲ့တဲ့ဒီမှာမြင်မြင်နာနာမှာယုံကြည်ရလေးပေါ်လဲသိတာပဲမရဘူးလားဝိညာဉ်တရားလေးပေါ်လဲသိတာပဲစိတ်တရားလေးပေါ်လဲဝေဒနာလေးပေါ်ပေါ်အမြင်မပြတ်မသိတာလားသိတာလားအာရှိလို့သိတာတတိယတဲ့ဒကမဘုရားအမြင်မပြတ်စောင့်ပြီးတော့မကြည့်ရတာကြည့်ရတာတတိယတဲ့ဒကမဘုရားအမြင်မပြတ်စောင့်ပြီးလိုက်တဲ့အချိန်ကကြတော့ဩယုံကြည်ရလေးကဘယ်နေရာမှာပေါ်နာရာရှင်ယာလေးကဘယ်နေရာမှာပေါ်လဲခိုက်တာခဲတာလည်းဘယ်နေရာမှာပေါ်လဲမှန်ရလားလောဘနဲ့ဒေါသစိတ်တရားဘယ်နေရာမှာပေါ်လဲလို့ဘယ်လိုကမှခိုင်ခိုင်နေနေသိကြလဲသိရပါဘူးတတိယဆိုတဲ့ဘာသာမှန်ရလားပြောပါလေတတိယဆိုတဲ့ဘာသာဒေဒံဒုက္ကရမရေမာတိယမာလေခန္ဓာယောဥပက္ခနာဘာဝနာလူဒီလိုတဲ့ကမ္မတတိယဆိုတဲ့ဘာသာကအမြင့်မပြတ်ပါလို့မာလေအမြင့်မပြတ်စောက်ကြပြီးတော့မနေရမှာနေရမှာဘောဘုံတဲ့ခန္ဓာသားတော့ကိုယ်လေးဒီလိုဘယ်လိုမှပြောနိုင်တာလေတတိယမပြောနိုင်တာမပြောနိုင်ဘူးခေကောင်းရံညံ့ရှင်းရံညံ့ဆိုတဲ့တိုင်တဲ့ဒီနေရာကလည်းသန္ဓမာတိဥသောသမထဝိပဿနာမှတ်ရတာသန္ဓမာကဘာလဲသမထဝိပဿနာဘာဝနာတိဥသောသန္ဓမာလေးကဘယ်လိုကိုနေရမှာဘုရားသောဒီလိုပုံကိုမမေ့ရတာ
အဲ့လိုမေးတဲ့အချိန်ကြတဲ့လူကအမှန်တကယ်ရှိတဲ့နေရာလေးပြောလိုက်တော့ပုံမလေးလောဘစိတ်ကအာရယမှာနေတယ်လောဘစိတ်ကဘယ်မှာနေလဲအာရယမှာမင်းကလည်းကိညာလားရည်ရည်ကလေးကဘယ်မှာပေါ်တယ်မျက်စိမှာပြည့်စုံတယ်ကနာမှာမကုန်တာဒီလိုမျိုးရှိတဲ့စိတ်ကလေးကမတော်ပါဘယ်မှာပြည့်ရဲ့ပတိကတတိယမတိရလားတိရလားအဲ့ဒီတတိယညွန်တဲ့တရားကိုဘယ်သူတွေကသွားရမှာသတ္တန်ဒီပြုတ်သူရသွားရမှာသတ္တန်ဒီကဘာလို့မှလဲသွားရမယ်မသွားရဘူးလားသွားပြီးလိုက်တဲ့အချိန်ကျတော့ဩအဲ့တော့ဘယ်လိုပြောတယ်အေးယူပိုင်းညွန်စိတ်လိုက်လာမျိုးပဲဆိုတာမှန်ရလားအဲ့တော့သူကအမှန်တန်ကိုစစ်စစ်ကြည့်ရှုဖို့ကဘယ်လိုများသွားရမှာလဲ။သာသနာ့ဝိညာဉ်ညို့လူတွေရော။အနမစုတဲ့ဓမ္မတဝိပဿနာတွေကမသွားရမှာလား၊သွားရမှာလား။အဲ့ဒီတကူမှုတကူတရားဆောင်ဆိုတဲ့တတိယကမှန်တယ်ညို့လိုက်တဲ့ခြင်းရာတော့သန္ဓမဏိကကောပြီးလိုက်တဲ့ခြင်းရာကကြည့်လိုက်တော့ဟာဖုန်ကြီးကပဲတဲ့။ဒီညို့ရဲ့ဖိုင်ရှင်ကြီးဆိုတာကလည်းကြတော့ဝိညာဉ်၆ပါးလား။ဝိညာဉ်၆ပါးမှန်ရတာဒီကျွန်တော်တို့တရားဟောရတဲ့နာမပေါ်လာတဲ့မြို့ပိုင်းရှင်ဆိုတာကဘယ်ပါလဲဝိညာဉ်၆ပါးပြုတ်တယ်ဝိညာဉ်၆ပါးဒီကန္နာယုဝဆွေမျိုးတော်မှာဒီကန္နာယုမှာပေါ်ပြီးတော့မလာဘူးလားဟောယေရှိဘောမှာမြင်စေဝိညာဉ်မပေါ်လားနာမနာတိဝိညာဉ်၎င်းမှာဒီငင်းငင်းကျွတ်တဲ့ပြည်ရဲ့ခန္ဓာကြီးအောင်ပြလာတာပြလာလား
တို့ကြံဒီသီလပြန်တယ်သူတည်းပြန်တယ်မရှိဘူးလားဒီသူပြန်တယ်သူကြံတယ်ဆိုမလာနာလားအဲ့မှာတရားကြီးရောက်ပြန်ဘာဘိုးကြီးကပေါက်ပြန်ပြောပါတယ်ဘာဘိုးကြီးမဟုတ်ဘူးတရားကြီးကပေါက်ပြန်ပြီးတော့မနေဘူးလားဒီတဲ့တော်တတ်တော်လေးရှိနေတဲ့ချိန်မှာတော့အဲ့ဒီမိမိရဲ့သန္တာသာသနာမှာလာလီပါဆိုတဲ့ဘာဘိုးကြီးကမနေပါဒါဒီဒီများဒီဘဝလည်းမကျွတ်ပါမလားကျွတ်ပါမလားဒီတော့ပေါ့လေလားဒီတဲ့တော်များရှင်တော်များကြီးရဲ့တရားရင်တို့လေဟုတ်နေမှန်မှန်ကြီးဆိုတာကသာသာဩအဲ့တော့ဟုတ်ပါပြီမှန်မှန်ကြီးရဲ့လို့ဘယ်လိုကြီးကမပြည်ရလဲတန်တမန်ကြီးကပြုတ်လို့ရတယ်တန်တမန်ကြီးကမပြည်ရလားပြည်ရလားဩတန်တမန်ကြီးရှိနေတဲ့ကြီးအောင်ဟုတ်ပါပြီမှန်ပါရဲ့အဲ့တော့ကြည့်လိုက်တဲ့ချိန်ကကြာတော့လက်တို့ကိုလည်းအမှန်တရားကလည်းသိရတာလားဟောအမှန်တကယ်ရှိတယ်ဆိုတဲ့နာမ်လို့ဆိုတာပဲရတာနိဗ္ဗာန်လားဘယ်နည်းမှဆိုတဲ့တရားလည်းမရှိဘူးလားအဲဘုံပါပဲအမှန်ပါပဲဆိုတဲ့စကားအားဖြင့်မှိုင်းရတာလမ်းဆိုဆိုတာကဘာတရားပါလိမ့်နိဗ္ဗာန်တရားပြုတ်ပါတရားပါလိမ့်ဒီတဲ့တို့ရတာအချင်းတိုင်းရေဘုအဲ့တော့ပုံမှန်နဲ့မဟုတ်လားတရားတို့ရဲ့အဲ့လိုမိမိကအမှန်ကန်ကိုလည်းသိပါရဲ့ဆိုတဲ့ဉာဏ်တော်ကကျားလာမဲ့ကြီးပါလာဟဲ့တန်တမန်ကြီးရဲ့ကြိုက်တဲ့ဇာတ်ကတော့လမ်းကိုမှမှန်ကန်ကန်နဲ့မနာခဲ့တာလာခဲ့တာအရှိယကတန်တမန်ကလည်းပန်းကန်းဆိုလာခဲ့တယ်ဖြောင်းတန်းလို့လမ်းကိုလျှောက်ခဲ့တယ်မလျှောက်ခဲ့ဘူးလားနောက်ကလည်းတန်တမန်ကလည်းမှန်ကန်လို့လမ်းကိုလာခဲ့တယ်ဖြောင်းတန်းလို့လမ်းကိုလာခဲ့တယ်ဟုတ်တယ်လားအဲ့တော့နန်းဘုံကိုကြောက်တယ်နဲ့နန်းဘုံကိုရောက်လာတာရောက်လာတာ။တောင်းရကတန်တမာလာလေကြောက်မှန်စွာလာလေဒီမလားမလား။ညောင်းရကတန်တမာလာလေခဲတဲ့အရှိယနောက်ရတော်ရမြောက်ရဆိုရင်တန်တမာလေးကလည်းနန်းဘုံကိုကြောက်မှန်စွာမရောက်ခဲ့တာလားရောက်ခဲ့တာလား။ခဲအဲ့ဒီလိုကြောက်မှန်စွာရောက်ခဲ့တဲ့နန်းဆိုတာကမဂ္ဂင်7ပါးပြုတ်နေမှလည်းမဂ္ဂင်မှာဒီလိုလမ်းတော့မနေတာပြည်ရလားဒီလမ်းတော့ဆိုတာကမဂ္ဂင်5ပါးလမ်းတော့ဆိုပါရဲ့ဘုရားရောင်သူများရဲ့သာသနာမှာလမ်းတာလည်းရှိဘူးလားလမ်းဆုံးလည်းမရှိဘူးလားဒီလမ်းတော့သူများရဲ့သာသနာမှာလမ်းတာလည်းရှိတယ်မှတ်ရပါလမ်းဆုံးလည်းရှိတယ်လမ်းတော့ဆိုတာကမဂ္ဂင်5ပါးလမ်းဆုံးကြကစိတ်ကိုစပါမှန်ရလားလမ်းဆုံးတော့ယောမပြည့်ရလားပြည့်ရလားလမ်းဆုံးတော့ယွာဆိုတာကအိဗာနမှန်ရလားဟောတဲ့ဒီလိုကမှန်ပြီလားမြတ်ရတာရတာလားဒီသဘောပေါက်ရလားခရင်နည်းမလို့လို့ရှင်ပါတဲ့ဒီကမှန်ရဒီမှာလဲဆိုရင်ဒုက္ခဝါရစိတ်ကမနေရတယ်ပြုတ်ပြွားရဲတိရစိတ်ကသမာဓိဒီကမနေ့အပြင်ရပါရဲ့။အဲဒီဒီကတော့ရတယ်။ဒီမျိုးဆိုရင်ဒီလေးမျိုးတို့ကြည့်တယ်ဒီမှာမရနိုင်ဘူးလား။ဒီတတ်တော်တဲ့ဓမ္မတရားခန္ဓာငါးပါးတည်းကိုသောပြို့ဒီကိုပြော့ပါရီကို။ခန္ဓာငါးပါးတည်းကိုသောပြို့ကြီးမှလည်းပဲမြစ်ဒီပေါ်မှာမောင်းတော့ပေါ်လျော်ပေါ်သူမနောမောဆိုတဲ့အဲ့တော့ဒီကားပေါက်ကမနပေါက်လေ။အဲ့ဒီဒီကားပေါက်ကိုဘာသာရမှာလဲ။ဩဒီမှာယပိယံပြည့်စုံတဲ့ခြားတော်တကဘုဘုလားတကဘုဘုဆိုတာကခြားတော်သမ္မာတတိယသမ္မာတတိဆိုတဲ့တကဘုဘုကြီးကိုမိုင်းမဲနေတဲ့ဒီတော်သမ္မာဆိုလို့ရှိရင်ဖြင့်ဩအဲ့လိုကြီးနေတဲ့ခြားတော်လေးမြန်းစွာလာကြတော့တဏ္ဍမန်လေးမလာရမလားလာရပါလားတဏ္ဍမန်ပြုတော်သမ္မာတဝိပဿနာဘာဝနာတရားယူတွေ့ရမလားတေချာလာနေနေလို့ဘာလာမြင်ရင်ကျူသာရမလားဒီမဟုတ်ပင်ဩဒီမဟုတ်ရင်ရောက်လို့နေပြန်ပြန်လာဉာဏ်ဉာဏ်ကျိုးသားလိုက်တဲ့ရှင်ကကြတော့ဩမြို့ပန်ရှင်ကိုပန်းပန်းနဲ့မပြရတာပြရတာမြို့ပန်ရှင်ဆိုတာကကြာတာဝိညာဉ်၆ပါးလားအဲ့ဒီမြို့ပန်ရှင်ဝိညာဉ်၆ပါးကလည်းပြရတယ်ပြရတာမပြရတယ်ပြရတာမောင်တို့ရဲ့ဒီပါကလည်းပြရပါမ
ေဒီတိယဝိညာဏနိစ္စဒုက္ခနာတဝိညာဏဝိညာဉ်ဆိုတဲ့ဝိညာဉ်ချောင်းပါစိတ်ပြားလေးတွေကလည်းပဲဘောမြူပါချင်ရဲ့လည်းတရားလာမြင်ရရတာအမြဲတည်းဖြစ်ပြီးရင်ဒီကဘာပြစ်စာမြင်တဲ့ဉာဏ်ကဒီဉာဏ်ကအမှုရည်ရည်ကဒုက္ခမီးတွေမြင်ဘူးလားဒုက္ခမီးမြင်နေတော့တရားလာမြင်ရတာမိပါလားရှင်းလားအဲဒီစီရောတာဟုတ်သူ